ည်သူချစ်တော်မမအေးရဲ့ရတနှလုံးသားပေးဆက်ပွဲဆိုတဲ့ခေါင်းစဉ်နဲ့နိုင်ငံကျော်အဆိုတော်ကြီးမမအေးကဂီတဖျော်ဖြေပွဲတစ်ခုပြုလုပ်သွားဖို့ရှိတယ်လို့ဒီဇင်ဘာ28ရက်နေ့မှာပြောဆိုလိုက်ပါတယ်။ဒီကြတော့ကြည့်ရတဲ့ဆန္ဒရေးဆရာတွေရဲ့ဆရာကြီးကျမဆိုတာကလူသိတဲ့မဟုတ်ဘူးလူကျမကခံစားနေဆိုရင်နှုတ်ဖြတ်ကြမှာမဟုတ်ဘူးလက်ဆက်ဖို့လည်းမလိုပါဘူးအကုန်လုံးကကျမတွေကဘူးအဲ့တော့ကိုမရှိတဲ့ချိန်မှရောကိုရှိတဲ့ချိန်မှရောအမြဲတမ်းပြုစုနေရတယ်ရှိတယ်ကျမတရားလေးတွေအများကြီးရှိပါလေအဲ့တော့မသိလို့ကျမကလူသိရေးကိုနှုတ်ဖြတ်တယ်လို့မိတ်ဆက်တယ်လို့ပြောရမှာမဟုတ်ဘူးကျမအဲ့လိုလေးတွေဖြစ်မှာအားလုံးဒီကောင်းကြပါလို့ကျမလည်းလာတွေ့တယ်လို့ကျမခံစားပါလို့ရှင်အားလုံးတွေ့ရတဲ့ကြဝင်စားပါတယ်လို့ကိုမောင်ဖွားလေးကိုညီမလေးကိုကိုရဲ့အမလေးကိုပြောပါတယ်အားလုံးဇလုံးခေမှာချမ်းသာပါစေလို့လည်းဒီမှာအခုကျွန်တော်မှသွားပြီးတရားဝင်လာတဲ့မိသားစေနာလေးများကုလူလေးများကိုလည်းကာလို့ခေါ်လို့ရပါတယ်အားလုံးကိုစိတ်ဓာတ်စေနာနဲ့ကိုပြရခြင်းလို့အားလုံးနဲ့ပြန်တွေ့ရလို့ဒီမှာရအောင်ပြန်လာပါလေကျမကြီးကောင်းတာမကောင်းတာတော့ပါသားငယ်တော့ကြောက်ခဲ့လို့ပေါ့ရှင်အညီနေဒီမှာတော့ကြောက်ကြည့်ရင်ဖဲ့ရင်းချမ်းပြန်ပြန်တွေးသွားလို့ဒီကကြောက်ရမှာဒီမှာတော့အဲ့လိုမဟုတ်ဘူးကျွန်တော်ရှင်းကွဲပြီးတာပြန်သွားပြီဘာလို့ဆိုတော့ကျွန်တော်တို့ကဖဲ့လိုက်ရလို့အဲ့တော့အဲ့လိုကျွန်တော်ပြောနိုင်ဘူးကျွန်မရဲ့စိတ်ကူးညာရှိတော့ကျိုးစားတည်ဆဲပါမယ်ကျွန်မအသက်ရှင်နေပြီးသောရရှင်များကကျွန်မကိုချစ်နေပြီးကျွန်မရဲ့အတန်ကလေးကိုကြားနေပါလေလို့ပြောနေပြီးကျွန်မကအဆုံးတော်ခံရိဆက်တဲ့ဘက်ကနေပါမယ်လို့ပြောပြရရှိပါတယ်ရှင်ကျေးဇူးတင်ပါတယ်နိုင်ဂရုရဲ့အစီအစဉ်မှုနဲ့ဆွေဆောင်ရအမှုပညာရှင်မမအေးရဲ့ဂီတဖျော်ဖြေပွဲကိုပြည်သူရင်မြန်မာဇန်နဝါရီ12ရက်နေ့မှာပြုလုပ်သွားမှာဖြစ်တယ်လို့ရန်ကုန်မြို့ City Star မှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာပြောဆိုခဲ့ပါတယ်။ဒီတော့မမအေးရဲ့ပွဲမှာကျွန်တော်အနေနဲ့ဂီတအမှုဖြစ်တောင်းဝင်ယူပြီးတော့ဒီကပ်ပေးရမှာပါတော်တော်လေးတောင်းဝင်ကြီးပါ။ဘာဖြစ်လို့လဲဆိုတော့ဆွေဆောင်ရပါမီအမှုပညာရှင်ကိုကျွန်တော်တို့ဂီတမှာဖြစ်တဲ့အတွက်တော်တော်လေးတော်ဝင်ကြည့်တယ်လို့ရင်းလို့လည်းမရပါဘူးခင်ဗျအဲ့တော့အမေဆိုပဲတစ်ချိန်ဒီမှာလဲအမေကကဏ္ဍမျိုးစုံကိုတည်ဆုံထားတဲ့ဘက်ကြောင့်ရုပ်ရှင်တစ်ချိန်ဒီလဲပါလာမယ်ကျွန်တော်တို့ခင်အောင်တစ်ချိန်ဒီလဲပါမယ်နောက်ပြီးတော့ကျွန်တော်တို့တပင်နဲ့ပတ်သက်တဲ့ရင်းတစ်ချိန်ဒီလဲပါမယ်အမေချစ်ရတဲ့သူတို့ရဲ့တစ်ချိန်ဒီလဲပါမယ်ဆိုတော့ရတ္တမျိုးစုံကိုပေးမယ်ဝယ်ရမယ်မမအေးရဲ့ကြော်ကြားခဲ့တဲ့တခြင်းတွေနဲ့ဖြောပြေမှာဖြစ်ပြီးစနေရမောင်လာအေးကဥဆောင်တိခတ်မှာဖြစ်တယ်လို့ဆိုပါတယ်။အတန်ပေါ်မှာကစားမဲ့တခြင်းနဲ့ဂီတလောကထဲကိုဝင်ရောက်လာခဲ့တဲ့အဆိုတော်ကြီးမမအေးဟာအတန်ကဝေမရဲ့လို့တင်စားခံရတဲ့အထိနိုင်ငံကျော်ခဲ့သူဖြစ်ပါတယ်။အဆိုတော်မမအေးဟာ1998မှာအင်္ဂလန်နိုင်ငံကိုအလဲအပတ်သွားရောက်ခဲ့ပြီးမြန်မာအစိုးရကပြည်ဝင်ခွင့်ညှင်းဆိုခဲ့တာမို့အမေရိကန်ပြည်ထောင်စုမှာ14နှစ်ကျော်ကြာနေထိုင်ခဲ့ရပြီးမှမြန်မာနိုင်ငံကိုပထမဆုံးပြည်တော်ပြန်လာခဲ့သူဖြစ်ပါတယ်။